အင်္ဂလာဗျာဆင်လာအပြစ်ဆိုရင်ကျွန်တော်တို့ဗမာပြည်သူလူထုကျေးလက်တော်ရနေလူမှုများစုဟာရုံးပြင်ကဏ္ဍတိဆက်ရတဲ့အတွက်ကိုစိုးရိမ်ပူပန်မှုတွေများပြားတတ်ပါတယ်အကျိုးဆောင်ရှင်းနေတဲ့ငှားဖို့ဆိုလဲဝေကြီးပြည်သူလုံလောက်မှုတွေမရှိကြဘူးဗျာဒီအားနဲ့ချက်တွေကိုအခွင့်အရေးယူပြီးတော့ချို့တော်အာဏာပိုင်ဖွဲ့စည်းများရဲ့ဥပဒေမဲ့မတရားမှုများကိုတိုက်ခိုက်ရန် ချုပ်တဲ့သောကျေးလက်နေလူစုကိုအကူအညီပေးအကျိုးဆောင်နိုင်ရန်ဆိုပြီးတော့လမ်းပြတဲ့အဖွဲ့ကိုဖွဲ့စည်းလှုပ်ရှားခဲ့ခြင်းဖြစ်ပါတယ်။ဦးဝင်းမြင့်ဟာပြည်သူတွေအနေနဲ့မိမိတို့အခွင့်အရေးတွေဆုံးရှုံးနေမှုများကိုအပြည်ပြည်ဆိုင်ရာအလုံးသမားအဖွဲ့ ILO တိုင်ကြားနိုင်ကြအဲ့ဒီလိုတိုင်ကြားခြင်းအတွက်အရေးယူဖို့ကိုလက်ရှိအစိုးရက ပြည်ဝင်လက်မှတ်ရေးထိုးထားကြောင်းဒါကြောင့်ပြည်သူတွေအနေနဲ့အားငယ်ကြောက်ရွံ့စရာမလိုပဲအမှန်တရားအတွက်ဥပဒေကြောင့်အရရင်ဆိုင်ကြဖို့ကိုလမ်းပြကူညီခဲ့တဲ့လမ်းပြကျဲအဖွဲ့ရဲ့ခေါင်းဆောင်လည်းဖြစ်ပါခင်ဗျာ။ဦးဝင်းမြင့်ကို1980ခုနှစ်မှာပဲခူးမြို့တောင်ဖူးကုန်းရပ်ကွက်နေတောင်သူလယ်မှာမိဘများကဝေးဖွာခဲ့ပါတယ်။ 1981ခုရာချစ်ဆယ်ပြည့်နှစ်မှာဥပဒေဘွဲ့ကိုရရှိခဲ့ပြီး1981ခုနှစ်မှာရှစ်နေလုပ်ငန်းနဲ့တမွေးဝမ်းကြောင်းပြုခဲ့ပါတယ်။ဝင်းမြဟာအောင်လန်နယ်ကလေသမားများရေယာသိမ်းခံရတဲ့ကိစ္စစိမ့်ဆိုရွာကလေယာမြေဧကဝန်များစွာကိုစစ်တပ်ပိုင်ကြားစက်ကနေတိမ့်စီခဲ့တဲ့ကိစ္စဘုဂိုးတိုင်း တိုင်ဦးနှင့်ကြောက်တကားမြို့နယ်တို့တွင်အတ္တမလောအပေးစေခိုင်းမှုတို့ကြောင့်ဒေသခံကျေးရွာသားသုံးဦးအသက်ဆုံးရှုံးခဲ့ရသည့်ကိစ္စအရွယ်မရောက်သေးသူကလေးသူငယ်များကိုစစ်တပ်အတွင်ဆွဲသွင်းခြင်းစတဲ့စင်းရဲသားတောင်သူလယ်သမားတွေမတရားပြုမှုခံနေရတဲ့ကိစ္စတွေနဲ့ပတ်သက်ပြီးအခကျင်းဝေမယူဘဲ ဥပဒေအရကူညီဆောင်ရွက်ပေးခဲ့ပါတယ်။2000နှစ်တခုနှစ်ဘုကိုတိုင်းကတောင်သူလူလယ်သမားတွေကိုအစည်းအဝေးပွဲဆိုပြီးလင်းညာခေါ်ဆောင်ကတိုက်ပွဲတွေဖြစ်နေတဲ့ရှေ့တန်းသို့ပေါ်တာအထံသမားများဖြစ်ပို့ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးအပြည်ပြည်ဆိုင်ရာအလုံသမားအဖွဲ့ချုပ် ILO တို့တိုင်ကြားခဲ့ပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးဖမ်းဆီးခံရကနိုင်ငံတော်အုံကံမှုဆွဲချက်နဲ့2003ခုနှစ်မှာတည်တံ့ချမှတ်ခြင်းခံခဲ့ရပါတယ်။အပြည်ပြည်ဆိုင်ရာအလုံသမားများတမကများရဲ့ PRP တောင်းဆိုမှုတွေကြောင့်2005ခုနှစ်ဇန်နဝါရီလမှာပြန်လည်လွတ်မြောက်လာခဲ့ပါတယ်။ဒါပေမဲ့ ဝင်းမြင့်ရဲ့ရှင့်နေလိုက်ခွင့်လိုင်စင်ကိုတော့ပိတ်သိမ်းခြင်းခံခဲ့ရပါခင်ဗျာ။ရှစ်လအကြာမှာတော့ဘုဒ္ဓိုင်းဒိုင်ဦးမြို့နယ်ဖောင်ဒယ်ဒီကျေးရွာမှာရေယာများကိုအတ္တမအသိမ်းခံခဲ့ရတဲ့တောင်သူလယ်သမားများကိုအပြည်ပြည်ဆိုင်ရာအလုံသမားအဖွဲ့ချုပ်ရုံးသို့ခေါ်ဆောင်တိုင်တန်းခဲ့မှုနဲ့ထောင်ဒဏ် 9ခန့်မှချမှတ်ခြင်းခံရပြန်ပါတယ်။အရေအိုရဲ့ကူညီဆောင်ရွက်ပေးမှုကြောင့်နှစ်တစ်နှစ်နီးပါးအကြာမှာထပ်မံလွတ်မြောက်လာခဲ့ပြန်ပါတယ်။ပေတံထောင်တွင်တွင်ဟာဦးအင်းကြီးရဲ့ခံယူချက်ကိုဝေဝါးမှိုင်းမုံသွားအောင်မတတ်နိုင်ခဲ့ပါဘူး။ဦးအင်းကြီးဟာရှင့်နေလိုက်ခွင့်လိုင်စင်မရှိတော့ပေမဲ့ရာဒူအာနာ လုတ်ပိုင်ခွင့်တွေနဲ့တက်ဆက်နေခြင်းကိုအမှန်တရားမြင်လို့တဲ့စီနီယာဂျူနီယာရှင့်နေမြတပည့်များနဲ့အတူပူပေါင်းတရားဆွဲဆိုနိုင်အောင်ကူညီဆောင်ရွက်ပေးခဲ့ပါတယ်။ဘယ်လိုချင်းချောက်ဟန်တာမျိုးကိုမဆိုရင်ဆိုင်ရင်တောင်သူလယ်သမားတွေနဲ့မရှိစင်ရဲသားတွေရဲ့အကျိုးကိုဆောင်ရွက်သွားမယ်လို့ဆုံးဖြတ်ထားတဲ့ ဦးအင်းမြင့်ဟာ2009ဖေဖော်ဝါရီလ2ရက်နေ့မှာလမ်းပြကျဲအဖွဲ့ကို
ဖွဲ့စည်းခဲ့ပါတယ်။တောင်သူလက်သမားများအလုပ်သမားများရဲ့လူမှုရေးကိစ္စများကိုအဖက်ဖက်ကကူညီဆောင်ရွက်ပေးခြင်းနဲ့အတူအလုပ်သမားများရဲ့အခွင့်အရေးဆုံးရှုံးခြင်းများအလုပ်ခွင်အတွင်းထိခိုက်ဒဏ်ရာရရှိမှုများအာဓမ္မလုံအားပေးစေခန်းခံရမှုများလေယာဉ်များကိုဥပဒေမဲ့တိမ်းစည်းခံရမှုများအရွယ်မြောက်တဲသူများကိုစစ်တပ်အတွင်းဆွဲသွင်းခြင်းကိစ္စရပ်များမှာဥပဒေပေါင်းအတွင်းကနေဆောင်ရွက်တည်နိုင်ခဲ့ပါတယ်။ဒါကြောင့်မို့နန်းပြချေအဖွဲ့ကြီးဟာတိုင်းရဲ့ပြည်နယ်အသီးသီးကအဖွဲ့ဝင်အင်အားပေါင်း5000ကျော်အထိတိုးပွားအားကောင်းလာခဲ့ပါတယ်။နန်းပြချေအဖွဲ့ဟာကိုရှင်းမှာမတရားလာတွေ့ရင်ဥပဒေအရတိတ်ဆက်နေမယ်အာဏာအရနှိတ်ဆက်နေမယ်ယာဒူးအရနှိတ်ဆက်နေမယ်ဆိုရင်တွဲရှိတဲ့သူကနေအကြောင်းကြားပေးဖို့နဲ့ငွေကြေးတပြားတစ်ချက်မှမယူစေတနာနဲ့ဆောင်ရွက်ပေးတဲ့အဖွဲ့ဖြစ်ပါလေကိုပိုင်းအသိစိတ်ဓာတ်နဲ့လှုပ်ဆောင်နေကြတဲ့အဖွဲ့လည်းဖြစ်ပါလေရှင်းနေတွေဆရာဝန်တွေအင်ဂျင်နီယာတွေကအစပါဝင်တဲ့နန်းပြချေအဖွဲ့ကြီးမှဦးအေးမြင့်ဟာအဖွဲ့ခေါင်းဆောင်အဖြစ်တော်ဝင်ယူထားပြီးခံစရာရှိရင်ရှေ့ကနေခံမယ်လို့ဆိုပါတယ်ဤသူလူတို့အချို့ကိုတဲဘိုးဆောင်ရွက်ရာမှာအခြားသူတွေလိုငွေကြေးအင်အားမရှိရှာပဲမိမိတတ်ထားတဲ့ပညာတခြားသူများတတ်ထားတဲ့ခင်ညာတွေကိုပေါင်းစည်းပြီးအခမဲ့ဂူကြီးခြင်းသာဖြစ်ပါလေရှေ့နေလိုက်ခွင့်လိုက်စင်ရုပ်သိမ်းခံထားရတဲ့ဦးအင်းမြင့်ဟာအခြားစီးပွားရေးလုပ်ငန်းများမရှိရှာပဲကုန်စည်ရောက်တဲ့ဇနီးတွေရဲ့ဝင်ငွေနဲ့နေထိုင်စားတောက်ပြီးတည်သူအချို့ကိုတဲပိုးနေပါလေဒေသဆိုင်ရာအာဏာပိုင်များဝေရှင်ကျေးရှင်များနဲ့ပူးပေါင်းပြီးဓမ္မဥချလုပ်ကိုင်စားတောက်လာခဲ့တဲ့တောင်သူလက်သမားတွေရဲ့နေရာတွေကိုလက်လွတ်ဆုံးရှုံးရာမှပြန်လည်ရရှိအောင်ဆောင်ရွက်ပေးနိုင်ခဲ့ပါတယ်။ဦးအေးမြင့်လမ်းပြကျဲဟာသူ့ရဲ့ဆောင်ရွက်မှုကနေပေါ်ထွက်လာတဲ့အသီးပွင့်တစ်ချို့ကိုအခုလိုပြောပြခဲ့ပါတယ်။ကျွန်တော်တို့ကဥပဒေသမားတွေဆိုတော့ဥပဒေပေါင်းအတွင်းကလောက်တာပါရှိကနေရဲရဲတင်တင်ဆောင်ရွက်ခဲ့တယ်။ခလဲစစ်သားကိစ္စမှာမိဘတွေကတန်ရဲလာတယ်။တဖွဲ့ဖွဲ့နဲ့ဆက်သွယ်လာတယ်။တဖွဲ့ဖွဲ့နဲ့လည်းဆက်သွယ်ပါလာပါတယ်။အခုဆိုရင်ကျေးရွာတွေ၊နယ်တွေမှာနယ်အဓမ္မလူအပေးတွေရောပါလာတယ်။ပြည်သူတွေအနေနဲ့မှန်တာလုပ်တယ်။ဥပဒေပေါင်းတဲ့ကနေလုပ်တယ်။လူညီညွတ်ရင်ဒုက္ခမရောက်ဘူးဆိုတာသိလာကြပါလေဆက်လက်ပြီးတော့ဦးအင်းမြင့်ကပညာတတ်တွေကရှေ့ကဦးဆောင်ဦးမဆောင်ရင်အနစ်နာမခံရင်ဘာမှနားမလည်ပဲတမန်ရိုးကြလဲလို့အချိန်တန်လှူရပြီးတော့နောက်တစ်ခါလဲရဲပြန်ဆင်းဆိုတဲ့ဆင်းရဲသာတောင်းသူလေသမားတွေအလုသမားတွေဘလို့မှနာမည်စီပွင့်နိုင်မှာမဟုတ်ပါဘူးပညာတတ်တွေတကူကောင်းမဆန်ကြပါနဲ့အသိဉာဏ်ဖွံ့ဖြိုးတဲ့စာတတ်ပေတတ်ပညာတတ်တွေပါဝင်လာရင်ပိုအောင်မြင်လာမယ်လို့ပြောပြခဲ့ပါလေဒီနေရာမှာဘာကျော်ရင်းကြရပြည်သူကြီးမဟာတမဂန္ဒီရဲ့စကားအခွန်အရ No regeneration without selfishness ကိုယ်ကြောမစွန့်လွတ်နိုင်ကြဗျဘဝတည်းမထူထောင်နိုင်ဆိုတဲ့စကားအတိုင်းတကယ်တော့ဦးအင်းမြင့်ဟာအာကိုရမဲ့စေတာပြည်သူလူလူအဖြစ်ကမမရက်လို့အာနာပိုင်းတွေကိုဥပဒေကြောင့်ရရင်ဆိုင်ခဲ့တဲ့လူမွဲတွေအတွက်အခမဲ့အကျိုးဆောင်ခဲ့တဲ့မြမရှင်းနေလောကရဲ့ကိုကြောစွန့်ဂုံဒူးဆောင်ရှင်းနေကြီးတဦးဖြစ်လိုက်လိုက်လေလေဂုံပြု
ရှင်းပြလိုက်ပါတယ်ခင်ဗျာဒီသူကျိုးဆောင်ရှင်းလေးကြီးဦးရင်းမြင့်အတွက်ကွန်ပျူတာမှချီးမြှင့်မှုကိုမောင်ရည်ကိုဖိတ်ပေါ်ပါတယ်ဆုလက်ခံတဲ့ပုဂ္ဂိုလ်ကတော့ကျွန်တော်တို့ Washington Maryland Virginia Tri-State ကကိုနေလင်းဖြစ်ပါတယ်မြတ်ကိုမောင်ရည်